အာဂျင်တီးနားနဲ့ကစားမယ်ကဘာပလားဖိုင်နယ်မှာပြန်လည်ပါဝင်လာဝယ်ရှိနေတယ်ဖန်စီပါပေးသမျှလုံးမင်းလာခင်ဗျာတင်ကြတဲ့ဖုတ်ဘောရှိုးစီစဉ်ကနေပြန်လည်ကြိုးဆိုးလိုက်ပါတယ်ပြင်သစ်တိုက်စစ်မိုးကြီးဖန်စီပါဟာအာဂျင်တီးနားနဲ့ကစားမယ်ကဘာပလားဖိုင်နယ်မှာပြန်လည်ပါဝင်လာဝယ်ရှိနေပါတယ်ဒီနေ့မနက်စောပိုင်းကကစားခဲ့တဲ့ကဘာပလားစီမီဖိုင်နယ်မှာပြင်သစ်ဟာမော်ရိုကိုကို2ဂိုးမရှိနဲ့အနိုင်ယူပြီးဘောလူပွဲအဆင့်ကိုတက်ရောက်သွားခဲ့ပြီးဖြစ်ပါတယ်မော်ရိုကိုဟာပြင်သစ်လိုလက်ရှိချန်ပီယံအသင်းကိုအကောင်းဆုံးရှင်ကစားနိုင်ခဲ့ပေမဲ့ဘောလူပွဲအထိရောက်ဖို့ကံမပါခဲ့တာကြောင့်ဒီဆင့်နဲ့ပဲကျင်းနေခဲ့ရတာဖြစ်ပါတယ်။ပြင်သစ်အတွက်အသွင်းကိုတွေကိုပွဲချိန်5မိနစ်မှာဟာနေတယ်။ပွဲချိန်88မိနစ်မှာမူရာနီတို့ကသွင်းပေးခဲ့တာဖြစ်ပါတယ်။ဒါကြောင့်ပြင်သစ်ဟာလာမယ့်ဒီဇင်ဘာ18ရက်နေ့မှာပြန်ပါဟောင်းအာဂျင်တီးနားနဲ့2020ကမ္ဘာဖလားဘောလူပွဲဆင်နွှဲရတော့မှာဖြစ်ပါတယ်။ဒီဝဲစင်မှာဒံယားပြဿနာကြောင့်ပြင်သစ်လူစင်းကနေနှုတ်ထွက်သွားခဲ့တဲ့ဗန်စီမာတယောက်ပွဲထွက်လာဖွယ်ရှိနေတယ်လို့စပိန်ခြေဆိုင်သတင်းစာမာကာကဖော်ပြသွားခဲ့ပါတယ်။ဗန်စီမာဟာကမ္ဘာပလာမစားတင်ခင်အချိန်တုန်းကဒံယားပြဿနာကြောင့်လက်ရွေးစင်လူစင်းကနေနှုတ်ထွက်သွားခဲ့တာဖြစ်ပါတယ်။ဒါပေမဲ့ပြင်သစ်နီးပြဒမ်းဖြတ်ဟာဗန်စီမာရဲ့နေရာမှာဘယ်ကစားသမားနဲ့မှအစားမထိုးခဲ့တာကြောင့်ရီယယ်တိုက်စစ်မူကြီးဟာပြင်သစ်ရဲ့ကမ္ဘာပလာလူစင်းထဲမှာပါဝင်နေစဖြစ်ပါတယ်။ဗန်စီမာဟာ၃ဘတ်အကြာမှာဒံယားကပြန်လည်တက်တာလာခဲ့တာကြောင့်ပြီးခဲ့တဲ့စနေနေ့ကပြင်သစ်ရဲ့ကမ္ဘာဖလားလူစင်းနဲ့ပြန်လည်ပူးပေါင်းခဲ့ပါတယ်။ဒါကြောင့်ဘန်စီမာဟာလာမယ့်တနင်္လာနေ့မှာကစားမယ့်အာဂျင်တီးနားနဲ့ပွဲစဉ်မှာကြံ့ခိုင်မှုသာပြေဝနေခဲ့မယ်ဆိုရင်ပွဲထက်လူစင်းနဲ့မှာပြန်လည်ပါဝင်လာနိုင်တယ်လို့မာကာကသုံးသပ်ရေးသားခဲ့တာဖြစ်ပါတယ်။လက်ရှိအချိန်မှာပြင်သစ်တိုက်စစ်ကိုဂီယော့ကဦးဆောင်နေပြီး AC မီလန်တိုက်စစ်မှူးကြီးဟာအင်္ဂလန်နဲ့ပွဲစဉ်မှာအနိုင်ဂိုးတစ်ဂိုးပါဝင်အသင်းအတွက်ကမ္ဘာဖလားအတွင်းကို၄ဂိုးထိရယူပေးနိုင်ခဲ့သူဖြစ်ပါတယ်။ပြည်သက်တွေကတော့ဒမ်းချန်အနေနဲ့ကမ္ဘာဖလားပြိုင်ပွဲတစ်လျှောက်အသင်းအတွက်အရေးပါတဲ့ဂိုးတွေသွင်းယူပေးခဲ့တဲ့ဂီယော့ကိုကျော်လင်ပြီးဘန်ဇီမာကိုပွဲထွက်ခွင့်ပေးလောက်မှာမဟုတ်ဘူးလို့သုံးသပ်ပြောဆိုခဲ့ကြပါတယ်။ပြည်သက်တွေကပြင်သစ်အတွက်ဘန်ဇီမာပြန်ကစားပေးနိုင်တော့မှာကိုဝမ်းသာမိပါတယ်။ဒါပေမဲ့သူမရှိတဲ့အချိန်မှာအသင်းအတွက်အကျိုးပြုခဲ့တဲ့ဂီယော့ကိုကျော်ပြီးပွဲထွက်ခွင့်မရနိုင်လောက်ဘူးလို့ပြောဆိုသွားခဲ့ပါတယ်။အခြားပြိုင်ပွဲတူကလည်းဘန်ဇီမာဟာဂီယော့ထက်ပိုကောင်းရင်ကောင်းပါလိမ့်မယ်ဒါပေမဲ့လည်းအာဂျင်တီးနားနဲ့ပွဲမှာဂီယော့ကိုချန်ပြီးဘန်ဇီမာကိုပွဲထွက်ခွင့်ပေးလိုက်မယ်ဆိုရင်ဂီယော့အတွက်နစ်နာနိုင်တယ်လို့ပြောဆိုသွားခဲ့ပါတယ်ဘန်ဇီမာဟာအာဂျင်တီးနားနဲ့ပွဲစဉ်မှာကစားခွင့်မရခဲ့ဘူးဆိုရင်တော့မှပြင်သစ်အသင်းကမ္ဘာပလားစုခုနိုင်ခဲ့ရင်ချန်ပီယံဆုတစိတ်ကိုရရှိမှာဖြစ်ပါတယ်အာဂျင်တီးနားနဲ့ပွဲမှာဘန်ဇီမာတရားပွဲထွက်လာနိုင်မလားတင်ကြပြိုင်ပွဲကြီးကဘယ်လိုများထင်မြင်မိပါသလဲကွန်မန့်မှာဝင်အောင်ဆွေးနွေးပေးသွားလို့ရပါတယ်